ဘဝလေးနည်းအမှုပညာရှားချင်းမြတ်တန်းတဲ့ဘာသာပြန်သည်အပိုင်း19ပျော်ရွှင်မှုကိုအတားအဆီးဖြစ်စေတဲ့အကြောင်းများဖြစ်တဲ့နာမကျန်းဖြစ်ခြင်းနဲ့ဆင်းရဲခြင်းတို့အပြင်နောက်တစ်ကြောင်ရှိသေးတယ်အဲ့ဒါကတော့ရှုံးနိမ်ခြင်းပဲကိုယ်ရည်မှန်းချက်မအောင်မြင်ပဲရှုံးနိမ်သွားတာအခြေရင်မှာရှုံးနိမ်သွားတာကျွန်တော်တို့ဟာအနာဂတ်အတွက်စီမံကိန်းတွေကိုဆွဲကြတယ်အဲ့ဒီစီမံကိန်းတွေဟာဖျော်ဖျဲဖြစ်သွားပြီးကျွန်တော်တို့ရဲ့မျောလင့်ချက်တွေဟာလည်းဖျက်ဆီးသွားခဲ့ကြတယ်ကျွန်တော်တို့ဟာအချစ်ခံကျင်ကြတယ်ဒါပေမဲ့အချစ်မခံရဘူးမနာလိုဝန်တုံမှုဟာကျွန်တော်တို့ရဲ့နေ့နဲ့ညတွေကိုအစိတ်ခံနေတယ်ကျွန်တော်တို့ဟာအလုပ်တစ်ခုကိုလိုချင်ကြတယ်ရလိမ့်မယ်လို့မျောလင့်ခဲ့ကြတယ်ခရီးသွားဖို့ပြင်ဆင်ကြတယ်ဒါပေမဲ့မသွားဖြစ်ဘူးဒီလိုဖြစ်ပျက်လာတဲ့အခါမှာဥပိ္ပခဝါရီလို့ခေါ်ကြတဲ့ straight တွေကတော့ဖြည့်သိမ့်ရတာလွယ်တယ်။ဘာဖြစ်လို့လဲဆိုတော့ဒီလိုမအောင်မြင်မှုရှုံးနိမ့်မှုတွေဟာတကယ်မှန်မဟုတ်ဘူး။စိတ်ထင်တာဖြစ်တယ်လို့ယူဆကြတာကိုရှုထောင့်ပြဿနာဖြစ်တယ်လို့ယူဆကြတာကိုကိုယ်မျောမှန်းချက်တွေအကောင့်ထဲမပေါ်နိုင်တဲ့လူဟာဘာဖြစ်လို့စိတ်ဆင်းရဲတာလဲ။ကိုယ်ခန္ဓာမှာထိခိုက်နာကျင်လို့လားမဟုတ်ပါဘူး။သူရဲ့အတိတ်ကရှုံးနိမ့်မှုတွေကိုဖြစ်စေတဲ့ချုပ်ယွင်းချက်တွေကိုပြန်သတိရပြီးသူရဲ့အနာဂတ်အောင်မြင်မှုတွေကိုလည်းသူနဲ့ပြိုင်ဘက်တွေကကပြက်ရပြက်လောက်ကြအောင်မလားလို့စိုးရိမ်နေလိုပါတကယ်လို့အတိတ်ကအမားတွေကိုပြန်တွေးပြီးစိုးရိမ်ခြင်းမဖြစ်နောင်နာဂတ်အတွက်လည်းတွေးတော့ပူပန်ခြင်းမဖြစ်ပဲလက်ရှိအခြေအနေကိုအာရုံစူးစိုက်ပြီးလက်ရှိအလုပ်ကိုအောင်မြင်ဖို့ကြိုးစားခဲ့ရင်ဂျင်းနဲ့လောက်တဲ့ရလတ်တွေအမြဲလိုလိုပေါ်ထွက်လာမှသိချပါဗါ။အဲ့ဒီလိုစိတ်ကူးတွေနဲ့တွေးတောပူပန်တတ်သူတွေအတွက်ရှင်အကနေကိတက်ဆက်နီးကိုလိုက်နာဖို့အကြံပေးခြင်း ਨੇ ။ဒါကတော့မိမိအလိုရှိတဲ့အရာကိုပြက်ပြက်သားသားရှင်းရှင်းလင်းလင်းမြင်တတ်ဖို့ပါပဲ။ခမားဟာပြီးနေတခုမှဘီရင်ကန်ဖြစ်ခြင်း ਨੇ ။ဒါပေမဲ့မဖြစ်ခဲ့ဘူး။မဖြစ်တော့ဘောဘာအရေးလဲခင်ဗျမတွေ့ချင်းစကားမပြောချင်တဲ့သူတွေနဲ့တဏီကုံထိုင်ပြီးစကားမပြောရတော့ဘူးပေါ့စဉ်းစားဖို့အချိန်မရတော့ဘူးပေါ့စဉ်းစားဖို့အချိန်မရလောက်အောင်များပြားတဲ့ပြဿနာပေါင်း16,000ကိုရင်မဆိုင်ရတော့ဘူးပေါ့ခင်ဗျကိုရေးကိုရာတွေကိုလိုက်ကြည့်ဇီလိုပေါက်ရှားပြီးခင်ဗျကျူးလွန်ခြင်းမရှိတဲ့ပြစ်မှုတွေကိုကျူးလွန်ပါတယ်လို့ဆွတ်ဆွဲမဲ့ရန်သူတွေကိုမတွေ့ရတော့ဘူးပေါ့ဘီရင်ကံရာလို့မရတော့ခင်ဗျဖို့အေးအေးဆေးဆေးတောင်နေရသေးတယ်ဇိမ်နဲ့နေပြီးကိုဖတ်ချင်တဲ့စာအုပ်ကလေးဖတ်လိုက်ကိုပြောချင်တဲ့အဖော်နဲ့စကားပြောလိုက်ဘယ်လောက်ဟန်ကြသလဲမအောင်မြင်သည့်တိုင်တစ်ဖက်မှာကောင်းတာတွေများကြီးရှိပါတယ်ဒါကံမကောင်းတာလို့ပြောလို့မရပါဘူးဒီနေ့ညကျွန်တော်စိတ်ဆင်းရဲရတယ်ကျွန်တော်တော့မြို့တော်ဝင်ရာထူးကိုမရဘူးကိုယ်လည်းအောက်ကလူနှစ်ယောက်ကတော့ယာတူးတိုးသွားတယ်။ဒါပေမဲ့မြို့တော်ဝင်ဖြစ်ရင်မြို့သူမြို့သား6,000နဲ့နောက်4-5နှစ်ဆက်ဆံနေအောင်မှာကျွန်တော်တိတဲ့ပို့ပြီးစိတ်ဆင်းရဲအောင်မှာလို့စတန်ဒယ်ကရေးခဲ့ဘူးတယ်။တကယ်လို့သာကိုယ့်ဘဝအဖြစ်ပြက်တွေကိုပွင့်လင်းတဲ့သဘောထားနဲ့ပြန်ကြည့်နိုင်ရင်ရှုံးနေပြီးမရခဲ့တဲ့အရာတွေဟာကိုယ်တကယ်လိုချင်တဲ့အရာတွေမဟုတ်ဘူးဆိုတာမကြာခဏပြန်တွေ့ရတတ်ပါတယ်။တကယ်ကတော့လူရဲ့ထုတ်ပေါ်ပြောဆိုတဲ့ဆူတောင်းနဲ့တကယ်လူချင်းနဲ့ဆန္ဒကြားထဲမှာတော်တော်ခြားနာချက်ရှိပါတယ်။အိမ်အောင်ပြုခြင်းလိုက်တာအမတ်ဖြစ်ခြင်းလိုက်တာပုံတူကောင်းကောင်းတပုံရေးခြင်းလိုက်တာလို့ပါဇက်ကထုတ်ပြောပေမဲ့တကယ်စိတ်ထဲမှာရှိခြင်းမှရှိတတ်တာတကယ်ဆန္ဒဟာပါဇက်ကထွက်လာတာမဟုတ်ဘူးအလုတ်ကိုပဲကောက်လုတ်သွားတာကိုယ်ဆန္ဒတကူဟာမဖြစ်နိုင်တဲ့အရာတစ်ခုလည်းမဟုတ်ဘူးအတိတ်ပဲကင်းမဲ့တဲ့အရာတစ်ခုလည်းမဟုတ်ဘူးဆိုရင်ပိုင်းဖြတ်မှုနဲ့လောက်ရင်အဲ့ဒီဆန္ဒဟာအကောင့်ထဲပေါ်နိုင်တယ်ဂုံတိတ်ခါကိုလိုချင်တဲ့လူတစ်ယောက်ဟာဂုံတိတ်ခါကိုရတယ်မိသင်္ကဟကိုလိုချင်တဲ့သူဟာမိဆွေတွေကိုတွေ့တယ်အောင်နိုင်မှုတွေကိုလိုချင်တဲ့အမျိုးသမီးဟာအောင်နိုင်မှုတွေကိုရတယ်လူငယ်ဘုံဘတ်ဟာအာနာကိုလိုချင်တယ်အာနာကိုရယူရမှာတွေးရတဲ့တားဆီးတွေဟာကြော်လွားလို့ရမှရပါမလားလို့ထင်ရတယ်ဒါပေမဲ့ကြော်လွားနိုင်ခဲ့တယ်ဟုတ်ပါတယ်တခါတလေမှာအောင်မြင်မှုကိုမရနိုင်တဲ့အခြေအနေတွေများကြီးရှိတယ်စက်ကြဝဠာကိုပြောင်းရွှေ့ပြစ်ဖို့ဆိုတာလွယ်တာမှတ်လို့
Tiro, lumale, a cat carry, she rabo. A cat gaga, the charmer, machigan. Cook, go, a dream ma down, she needed it. Do others on the kudo, jalago, lojanello. Do vada do tine. Dame met, a dream in articuga, do go. Sanchin pet a yago, don't bone it. Eddie Gemma, Sais yarica, miazo me. Sais ya toro, miamiaga. Duro bellosa o murigo ye chin it down. Dame met me ye nine it down. Sada pin me jacana, pure jarre. Daga, de game ye chinova. The gay ye chin as we eri chiniga young trubby. Balu, machine I am male. Lashi waga young trubby. Ba pillo, machine I am male. Lashi waga young trubby ye bo. Ball say ye say the goon and say swang go jibala. Do ye chin at sabi murigo ye nine boja, eri sabi rigo ye nine a boam yuma chin like it. Do long ma, nim yo suicide tarted del balsayet say to goha, tin shard at that the taragat kubabe. Plato yet them running and tada mat sazama, eta sure, arminia numuha, hedic sure, a yego shaktuaro, de duroya winyanego, bellunia the lesura tatue. Itane winyamia, jau di ekanai. သူတို့ဤတာဝန်သည်ဂျမာနတ်သမီးစီတို့တွားရန်ဖြစ်၏သူရရင်ပရောဟိတ်ဦးရောက်လာကသူတို့ကိုစီစဉ်တကြဖြစ်အောင်စီမံ၏ထို့နောက်ဂျမာနတ်သမီးဤဒူဘောမှကံမဲပြများနှင့်ပိဇနမူနာများကိုယူကာအထက်တနီယာသို့တက်၍အောက်ပါတိုင်းပြောလေ၏ဂျမာနတ်သမီးဤစကားကိုကြားနာကြကုန်လိုအပ်ချင်း၏သမီးပြောဖြစ်သောဂျမာနတ်သမီးဤစကားကို จานาจากงโอ้ปุถุชนเปาโนปุถุชนโดยตันตระสะไว้ก็เมียนจากงตีนโดยปารมีญญังก็ตีนโดก็ไม่ช่วยตีนโดตาตีนโดยปารมีญญังก็ยื้อเฉยจายามิปฐมะสงกันแม้ยาก็ซวยตูดีตูจ่ายาบวะตะคู่ก็ยื้อเฉยามิโทบวะดีตูอิจัมมาตาผิดดีก้องจินมิงคลาดีลุ่ละอิโทก้องจินมิงคลาก็อัตเยเป็ดอ๋อ သူမဟုတ်အတည်မရှိအောင်လှုပ်တည်နေအပြသူသည်ကောင်းခြင်းမင်္ဂလာကိုထိုတိုင်းထားထိသာရမည်ဖြစ်၏ရွေးချယ်သူ၏တာဝန်သာဖြစ်၏ဖျားသခင်ကမူလွတ်လပ်ပေ၏ဟုပြော၏စကားပြန်သူကထိုတို့ပြောပြီးသည့်အခါ၌သူသည်ကံမဲပြားကိုကျဲလိုက်သည်သူတို့ကလည်းမိမိတို့အနီးသို့ကျလာကြသောကံမဲပြားသည်သည်ကိုကောက်ယူကြ၏အိတ်သာမှာခွင့်ပြုချက်မရသဖြင့် ကောက်ယူခြင်းမပြုချေသူတို့အားလုံးမင်းမိမိတို့ကောက်ယူရရှိသောကံမဲပြားနံပါတ်ကိုတည်ကြ၏ထို့နောက်မြေကြီးပေါ်တွင်ဘဝနမူနာများကိုရွေးကြ၏ရှိနေသောဝိညာဉ်များထက်ဘဝများကပိုလျက်ရှိ၏ဘဝမျိုးလက်စုံ၏ဒရိစံမျိုးမျိုး၏ဘဝနှင့်အခြေအနေမျိုးမျိုးတို့မှလူတို့၏ဘဝများပါဝင်ကြ၏ထို့ထဲတွင်ရက်ဆက်ကြမ်းကြုတ်သည့်မင်းဆိုးမင်းညစ်များလည်းပါ၏ အချို့မင်းဆိုးများသည်တက်ရှင်လက်ရှိကြပြီးအချို့မှလည်းမင်းဆိုးဘဝမှရှော့ကြကာစင်ရခြင်းမင်းပြင့်မင်းတန်ခံရခြင်းတောင်းရန်စားတောက်ရခြင်းဖြစ်သို့ရောက်ကြကုန်၏မိမိတို့ကိုယ်ဟန်နှင့်အလှကြောင့်ကြောကြသူများအားကစားပွားတွင်အောင်မြင်မှုနှင့်ခွန်အားကြောင့်ကြောကြသူများမျိုးရိုးစာတိကြောင့်ကြောကြသူများ၏ဘဝများလည်းရှိ၏အချို့မှလည်းစန့်ကျင်ဘက်အရေးချင်းများကြောင့်ကြောကြမှုနှင့်ပြောင်းမြန်ကြသောဘဝများလည်းရှိ၏ အလားတူမိမများလည်းရှိ၏တို့ရရင်အခြားတပါသောအီချင်းများလည်းရှိသေး၏ရင်းတို့သည်တစ်ခုနှင့်တစ်ခုယောနှောလျက်ရှိကြ၏စီးစိန်ဥစ္စာဤသဘောနှင့်၎င်းစီးရန်နွမ်းပါခြင်းသဘောနှင့်၎င်းယောနှောနေကြ၏ယောဂဗျာဤသဘောနှင့်၎င်းကျမ်းမာခြင်းဤသဘောနှင့်၎င်းယောကြ၏ပထမရွေးမိသူသည် ရှိသို့တက်လာကအကြီးမားဆုံးသောရက်ဆက်မှုကိုရွေးချယ်၏တဏှာနှင့်မောဟတို့ပိတ်ဖုံးသည့်ဖြစ်၍အခြားအရာများကိုဘာမှမစင်စားနိုင်သူလုံးရမည့်အလုပ်များတွင်အခြားသောမကောင်းမှုများအပြင်မိမိ၏ကလေးငယ်ကိုဝါမျိုးစားတော်ရမည့်အချက်ပါသည်ကိုလည်းမသိတို့ရရင်ပြန်လည်စဉ်းစားရွေးကံမဲပြားတွင်ပါသည့်အချင်းရာတို့ကိုမြင်သည့်အခါ၌ကရှင်ကိုထုကမိမိရွေးမာခြင်းအတွက်ငိုကြွေးခြင်းပြု၏ ဤရင်သူသည်မိမိဖြစ်ဆိုအတွက်မိမိကိုမိမိအပြစ်မဖို့ပဲနတ်များကို၎င်းကံတရားများကို၎င်းမိမိမှအပဖြစ်သောအခြားအရာတိုင်းကို၎င်းအပြစ်ဖို့လေ၏ဂျ
ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ကံကြောင်းတရားကိုစစ်ဆေးဖို့ခွင့်ရှိပါတယ်။ယောက်ျားတယောက်ဟာလူမှုအဆင့်တန်းကြောင်းဖြစ်စေ၊စီးပွားရေးအဆင့်တန်းကြောင်းဖြစ်စေ၊ငွေကြေးကြောင်းဖြစ်စေ၊မိမတယောက်ကိုလက်ထပ်တယ်။ဒါပေမဲ့မိမကတော့ဒုတိယတန်းစားလောက်ပဲရှိတယ်။ဒါကိုသူကိုယ်တိုင်လည်းသိတယ်၊အားလုံးကလည်းသိတယ်။နှစ်လ၃လလောက်လည်းကြာရောဒီမိမအတော့မကြတာတွေကိုထုတ်ညီတော့တာပဲ။ဒါပေမ
Robadji light sharp with Eduha, Tanima, and Nene Mian Sodalo, say Sienna Mesura, Nale the Bobapo, Nian Pinaro, a tweet Jono, think Miamia, Malubabu, Papillo Lesuro, Lilo Boamuha, go a pin baga, Yawaturi, Boma, and me pute Nilo Babe, Ymanja Gia Luha Tanima, Doka, Yautate, Dumadia, a pip yet to Kuja. Tamamo, Majakana, Pure, Maman canet, Machet, the Kuja, Tanima, Oza, Tegma, Gide, Ludiaga, Kogu, Annie, Pila Nine, Tamamhoi, Timepiga, Ku, Poma, Sosue, La Nine, Dugaro, Dugansore, Ganjamaha, Duba, Mamshi, Bulu, Piamabe, Ganjamaha, Joe, Miago, Miago, needed, Durea, Pamaro, Pedoma, Mishibu, a Joe Madre, ya ye, mija yeha, Duro Boma, Matibu, a jaw yabo mave, tire, nat the jaro gube, agu mave. Genoru ha loban and your manja, jijinja, Genoru a chinchin, patti paca, pijayare, tabime, coco gune, pianbi, patti paca, piararo, polo down, so dire. Genoru amania, loadrinet, boat the shalonga, loadrigo, pian lances in I be, naha. Dotto my dave, nga mage rave, dave me, nga se gune, a gonzon, joza loke rave li. Nga biokeres garigo, now le bionai mare, a madriga ine, madridaga mani lu, tamamo, nga jare chedla driguga mani lu, dilopiare sura, winka mare lu, aminae. Dilo isara bouncy nino mu jaye. Now na yabi, say mechamada, pit nida rehale, piagueta mava, tabi me, mia apino. Dilo go, bada go, pianbi, weepan I net come you ma. Go go go, weepan yet at that demu. Go go go, pianbi, the bot, do ni jet, you nine nam you garo, alon share. General Aloma Bogo Niaoshide, Diagaro loop poesi when pippi. Now Diagaro, pin piare, can saja shide, luda. Pete, the nibio yai, since onion she de lune, the raisins ate she de lu pete. Genoruha, go say a logo, like pani jarret, dark on me pippi. But what have I, mother, since onion she de ludiba la loop, pian since I lying, daughter, same chantasia gowne. Go go go, pianvi, the bodunni jet you bosura, daughter, cate, gaysaba. Papi lule, soro, genoru, duriha, go twitch in the loo, duilu yara mahope. Two pata do jam mu mugani portrait la jaluva. Genoruha ada de kugo, pipiapo, chozayama. Mayonet gay, piachedri, anere, chipa chedrinet. A jojao yodi shishi, sakap your hand, sound nichare. Genoruha genorugo, any a pian, loaded ludazugo, moane. Tabi met dido moane, surago, we mackenjin jabu. Tabi met di a moha, genoru gore ma shire, sura. Genoruya otta pasica, pioni, eh? Didi, go badago, pajim and a pilare, kati lare, say do lare, my melare. Genoru mace with you, so galare. Babielo lesuro, genoruha, genoru pitchin a lumio, pimela bego. Dajamlo, go go go, di bali, sure, socratia, so maha, a ye geni rabo. Dido, say dinye, eja mugo, ya geni. Niam yom yin shida luha. Dwee ko mugu bong bang piasi de sanari tari ya cha dwee da ma daiten cha ang lo ya lime. Say siyan mu ye nap a chao. Da chao ngaro ente ye go chao chin piate. Di lu piore dwee chodo a chao miya ha mishi dimbu mlu ap pu lu chanon piyo lu ram ho pu. Li miyan zwa bie dwa ni de mo doga tai ma go ma chao. Shao da inbo ki yu ma sai de du ha cha chin ti dwa ma po. Lenna kind tabi, shallure a ni jingle, machaude, dime be to be ha, machagin, chompia doma po. Tabi me,
จูดีมาพยอนายเนี่ยกิสามนูรีกูเจ้าเนี่ยเชนารอดีเจ้าหาบ้ามาเต็มเต็มชีบุจูดูดีหามาเจ้ามามากูเจ้าจ่าเรด้วยเพราะว่าเปียตัวยาราดีตัวยาเร่กูเป็นสันวิกงบีมวยตัวเรามาเวลุดวิบีโซยนี่เนี่ยดูฮะเปิดออกมาใส่เชนตามูกูยามามหูบุมันาลุดได้ยาวจ้าฮะดูเชตเต้ไม่มาด้วยแต่จ้าพยายามไปด้วยเนี่ยเชนพยายามแต่ยามากูเจ้านี่เด้ ท่านเนี่ยที่รู้จักกูตู้ใส่กูเรามาเผาเผาเพี้ยเด้อน้องสาวน่ะตู้ยังเจ้าเนี่ยตู้ยังเชื่อกูตัดเพี้ยเลยเด้อที่มาเรียนตู้เจ้าเนี่ยเด้อแอนดี้ยังกูใส่จ่อรับบ้าเว้ยเจ้าเจ้าเพี้ยลาเร่เพี้ยแทนเนี่ยใส่แขนสามหัวจู่แล้วมันมีอาบ้าบุบ้าเพี้ยรู้เลยสูรพี้ยมาลาพี้ยมาลาสูบีมีอะไรสูยนี่อะไรฮะที่แกเพี้ยลาไปยินสัญญาเถอะปูสูบาร์มาเจ้ามาละฮะเจ้าเสียกาวมาเลยทำไมแม่ จันนรุเปลี่ยนทาราเราดรอเจ้าเสียมกามูบาเปลือเลยสุรพิอาณาเจเน่มาเจ้ามาพิจิอัลลีทารุจ้าแค่นาโกจีเอต้องเปลี่ยนโมฮาตเปียวพิจตัวลูกะจันนรุจรรมยามยาหาตีมากูเจ้าจ่าเลยทำไมแม่เปลือตีมาเลยสุราเนปัตเตลูโรเปิดดูมาบ้ามาเปียวไหนมาบุจันนรุเปลือไว้ตีทาราจันนรุจรุยฮะพิงซาจีเลยตีตัวไหนนะเว แต่แม่กิสาวรีมาเลยตีจันทร์ที่อายะตบหัวอันมิวมิวต่อจากใบสัญญาเชนีรีมิวมิวเชนีเลยตีลูกนี้ว่าเพี้ยนีเลยเพี้ยเพี้ยทุกข์กูจงบูรากูจันโอ้กังกังตรีจานีเลยจันโอ้ลงตรีเลือดวัดจำไว้แม่เพี้ยเพี้ยมาเพี้ยเข็งเชิงกันเลยกูเปลี่ยนเส้นซาจิลูยาดลาวจ์บังมาติดเจ้าเสียมกังหน้าบูจันโอ้ห้องนี้ก็เปลี่ยนลาเรอเมนียลุมยูเอ็กตาลูเพี้ยนีเลย แต่พอเราตัวหาเนื้อตัวบีเปลี่ยนมีแต่เชนาเกเรตบ่เวตัวผู้ตีด่าบ้ามาเจ้าเสียงเล่นเสียงชีบุลุเปลี่ยนนาเกเนปัตเตเดจันโอรุตีหาเนอเมียลุลุมาในดัตเตจันโอรุเยอนาเกปีริโอปิสุเปงานีจุยบีเจ้าในจาร์เดเกโรบัวหาอนาเกปีจุยมจุยเปปิสุเปมากูกะจอดจอดแค่แค่เป็นแม่ลาบีที่เราพาพี่ลุอนาเกกูจุยบี ผู้เป็นนี่เอามาเลยในเมื่อเจ้าพี่จะบอกมาเป็นเลิกที่มอจีบอกมาขี้ตัวนี่เด็กแค่แค่ปาร์เลยแล้วจะไปลูมิงลาอุคีทัวร์ลาเรซนี่มาเนี่ยเหรอเลยยังมาแย่ไปเป็นเลิกที่ของเฮจีนี่จ้าเลยน้าแข็งเต้นส่งที่วันจีกาเลยที่รูปอ่ะเอริโดมาตุรุนี่เอาไว้กว่าตัวจ้าบีเต็มอจีมีทัวร์ลาเรแต่แกลีดเซนพอลาเลยแต่แกลีลีบอกมาทัวร์ลาเรเต็มอมีการ์ร์ไทเทนิกเด็ก ป่วยจีบยัยแต่ปวดเอริชูเกี่ยห์ตัดต่อจีกเวียกาวนี่เลยพับเพี้ยรู้เลยสูรเอริไททันนิกสูรเต็มอจีก้ามาจ้าเงินนี่จอมากูจ้าเป้แม่พี่สาวเทก้ามาในงานรอลาบาร์เรียนยังนี่นี่มาจีนูนี่จ้าเลยลาแม่ไปกูตีวิจาวนี่ตัวรู้เจ้าด่าหาเจ้าเต้นเนี่ยกี่สาวเป้ปั๊มมาพี่จำชีบาบูจ้าเป้แม่พี่จะกาวเนี่ยเชิงเลี้ยกูพี่สีไล่ตัวรู้รอพี่ตัวรับบ่ รู้จักรู้ไม่ยากจะยังไม่ไปได้ในกูใส่กูเนี่ยทุยจ้าเองตัวรู้ว่าเรื่องกูพี่สีแกจะว่าเลยรู้เช่นตาเรื่องมาหรอพี่ยิ่งเงยเจงฮะใส่ไม่เช่นเงยเจงกูพี่สีเลยจังที่กูพี่จะไปเลยแล้วการไม่ใช่ตัวเรื่องฮะใส่เงยกาวเงยจ้าแม่ทำไมแม่ตัวรู้ก็รอพี่ยิ่งเงยเจงมาพี่จะว่าบุเช่นตาเรื่องยาวจ้าไม่มาเรื่องฮะตัวรู้ว่ากูตัวรู้ใส่เวนซาเสียก็เอามาลูกจ้าเว้ยจะทำเป็นด้วย เปล่าเว้ยช่วยมือดีมาเลยเช่นพี่นี่จ้ารอจ้าลาเรกามานิ่งเว้ยลาจ้ารอรับบ่แต่ตรงที่อาเซวินสามูชีเรตุเรียพูดรอพี่จะดูหาพี่ช่วยมือกูไปบ้าเลยพับพี่รู้เลยสูรพี่จะดูไปแล้วแต่เป็นเรื่องกูจีจีอาเปียนตุรุเย่แผ่นดินนายเนสเวอร์อารีฮาพี่พิวลาเดลูบ้าเว้ยเช่นนี้เดลูที่อาเช่นพี่จะทบกูทบจ้าเลยพับพี่รู้เลยสูรตู้พ่อเนี่ยใกล้นี่อากู จูเลียซีซ่าพี่จะกูจีนี่เนี่ยนายงานกางสังเทียบฮะตู้เล่าสบายกูตรียานี่เลยทำเป็นแม่พอจีพี่ได้ยังแค่หาเมียลูลูที่ลูกพี่นี่พอจีพี่ได้หาที่แกบอกว่าพี่จะเทมาเสียสังตู้มาเขียนตู้หาที่พี่ยิงเวลาวิเซนิสยารีโซยินยารีกูจันเพนจุยลาโรราบะเว้ยเมียนกูกูเปลี่ยนจุยนี่ละ เปลี่ยนไม่ได้เนี่ยนาแก่ด้วยส่วนเจ้าแหล่นดารุปอลารุราบะเว้ยเส้นอ่อนเส้นนี้จะแก้พิเศษที่เนี่ยพิเศษด้วยนี่อะไรเอริเจ้าข้าเจ้าข้าเรื่องนี้ลุ่มยาเอาลูกผู้นิมิชิบุลุเปลี่ยนเรื่องมาลู่จอดรมยามยาฮะที่ลู่จ้าอะไรกูเปลี่ยนเช่นเปลี่ยนนี่ละที่เปลี่ยนเช่นมือฮะเจ้ามาแต่งเช่นเนี่ยเปลี่ยนเช่นมือมือรอมาหัวผู้บ่ขาดที่เนี่ยเปลี่ยนเช่นมือมือรอพิจารบ่
သူတို့တွေဟာသူတို့ဒုက္ခတောက်ခတွေကိုရတာခံပြီးပြောချင်းပြောနေတတ်တယ်သူတို့ကိုလားကူညီတဲ့သူတွေကိုကြိုက်ချင်းမှကြိုက်တာဟုတ်ပါတယ်တူတယောက်ဆုံးရှုံးလို့ပြီးခါစခံစားရတဲ့ပရိဒေဝတောကမဖြစ်သင့်မဲနဲ့ဖြစ်လို့ကြုံတွေ့လိုက်ရတဲ့ဒုက္ခတွေဟာဘေးကဘယ်လိုပဲဖြေသိမ့်ပေမဲ့ဖြေသိမ့်လို့မရနိုင်အောင်ပါပဲ အဲ့ဒီလိုခါမျိုးမှာမိတ်ဆွေတွေဟာသူတို့ရဲ့စကားလုံးမဲ့ပြီးစိတ်ရှည်တဲ့ကိုချင်းစာမှုကိုပြယုံတဲ့ဘာမှမတတ်နိုင်ပါဘူးဒါပေမဲ့ဝမ်းနဲ့ပူဆွေးမှုတွေကိုပြတာဖို့အတတ်နိုင်ဆုံးစူးစမ်းကြတဲ့ငိုချင်းတွေကိုကျွန်တော်တို့တွေ့ဘူးနေကြတာပဲအချိန်ငါသာကုစားပေးနိုင်တဲ့တောကတွေကိုအမှုအရာနဲ့ပြတာဖို့အစွမ်းကုန်စူးစမ်းကြတဲ့သူတွေလေသူတို့ တော့ကဟာသူတို့ကိုမှအပအခြားသူများကိုဘာမှတက်ရောက်ခြင်းမရှိတဲ့အချိန်မှာပြန်မရနိုင်တဲ့အတိတ်ကိုတန်းတန်းတရဖြစ်နေသူတွေကိုတော့ကျွန်တော်သနာမိပါရဲ့သူတို့တွေစိတ်ပြက်လက်ပြက်ဖြစ်တိုင်းဘဝမှာပျော်ရွှင်မှုကိုမျှော်လင့်နေကြတဲ့လူငယ်တွေရမ်းရင့်သူတွေကိုသူတို့လိုဝမ်းနဲ့ပူဆွေးနေအောင်စိတ်ညစ်အောင်လုပ်တာမျိုးကိုတော့ကျွန်တော်အပြစ်ဆိုတယ် ဒီလိုအပြုတ်မှုမျိုးကိုကျွန်တော်တို့အားမပေးသင့်ဘူးတကယ်ဝမ်းနဲ့ကြေကွဲမှုဆိုတာမျိုးဟာတခြားသူတွေကိုကူးဆက်ပြီးအနှောက်အယှက်ဖြစ်မှာဆိုလို့ဘဲလောက်ပဲဖုံးဖိသည့်တိုင်မလွဲမရှောင်သာပေါ်လာတာပါပဲတခါတော့ငါတော်တော်ကြေကွဲဖို့ကောင်းတဲ့ဖြစ်ပျက်တစ်ခုမှအဓိကဖြစ်တဲ့မျိုးသမီးငယ်တယောက်ကိုပျော်ရွှင်မျိုးတို့နေတဲ့လူတွေကြားမှာကျွန်တော်တွေ့ဘူးတယ်သူမရဲ့တုံ့နှိပ်ပါဝေပြ
ကိုဖော်ပြနေတယ်ဒါပေမဲ့သူမရဲ့စူးစမ်းအားထုတ်ထားရတဲ့တင်းငင်အေးချမ်းမှုဟာအနာမှာပျော်ပါနေတဲ့သူဖို့စိတ်သက်သာရာရစေတယ်ကွယ်လွန်သွားတဲ့မိတ်ဆွေများကိုကောင်းဆုံးဂုဏ်ပြုနေဟာကျန်တဲ့မိတ်ဆွေများကိုလားတူချစ်ကြည်မြတ်လို့မူနဲ့ဆက်ဆံဖို့ပါပဲဒါပေမဲ့စိတ်ထဲမှာတမင်းမြေဆွေးနေရတဲ့အဖြစ်မျိုးကိုဘယ်လိုလုပ်ပြီး ဖြေပြမလဲအိပ်ပျော်တဲ့နေရာမှာတောင်းလိုက်လဲနောက်ဆက်နေတဲ့ဝန်းနဲ့ခြေကွင်းမှုမျိုးကိုဘယ်လိုကာကွယ်တားဆီးရမှာလဲဒါကိုတော့တဘာဝကြီးကဖြေစည်းတွေပေးထားပါတယ်အလွယ်တကူလဲရေတွက်လို့ရပါတယ်ပင်လယ်တွေတောင်တန်းတွေတောအုပ်တွေဟာစိတ်ကိုတည်ငြိမ်အေးချမ်းတဲ့ရတ္တကိုပေးပါတယ်သူတို့ရဲ့ခမ်းနားမှုဥပိ္ပကသဘောဆောင်မှုကိုမြင်လာရတော့ကျွန်တော်တို့ရဲ့သေးဖွဲ့မှုအနှစ်မဲ့မှုတို့ဟ
ဝမ်းနဲ့ကြေးကွင်းနေတော့မှတပင်တွေအောက်ကမြတ်တော်ထဲမှာတရားထဲသွားပြီးတနေ့ကုန်လဲလျောင်းနေရတာဟာဖဲလာမြဆိတ်အပန်းပြေးလိုက်ပါတယ်လေနောက်တစ်ပိုင်းကိုဆက်လက်တင်ဆက်ပါမယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမတို့ကြပါ